ရခိုင်ပြည်နယ်မှာရှိတဲ့ငပလီကမ်းခြေကိုလာရောက်အပန်းဖြေရှင်းပိတ်မိနေတဲ့ခရီးသွားဧည့်သည်တွေနေရက်ကိုနိုဝင်ဘာ15ရက်မှာပြန်ခွင့်ရပြီဖြစ်တယ်လို့ငပလီကမ်းခြေရှိဒေသခံများထံကသိရပါတယ်။ကမ်းခြေမှာရှိတဲ့ဟိုတယ်နဲ့တဲခိုခန်းတွေမှာအင်းစီကကိုပိုင်ကားနဲ့လာရောက်အပန်းဖြေတဲခိုနေတဲ့ဧည့်သည်တွေကိုပြန်ခွင့်ပေးမှာဖြစ်ပြီးဟိုတယ်နဲ့တဲခိုခန်းမှာတဲခိုကြောင့်ထောက်ခံချက်တွေကိုတန်တွဲမျိုးရှိဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကိုပို့ပေးရမှာဖြစ်တယ်လို့ဆိုပါတယ်။တဲခိုနေတဲ့ဧည့်သည်များရဲ့အမည်မှတ်ပုံတင်နံပါတ်နေရာလိပ်စာရင်းအမျိုးအစားနဲ့ရင်းနံပါတ်စတဲ့အချက်လက်တွေကိုတန်တွဲမျိုးရှိဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကိုပို့ပေးရမှာဖြစ်ပြီးဟိုတယ်နဲ့ခရီးသွားလာရေးမှတဆင့်တက်ဆိုင်ရာဌာနကိုတရင်ပေးဖို့ကရင်းတို့ရဲ့ခွင့်ပြုစီမံချက်နဲ့ပြန်ခွင့်ပေးမှာဖြစ်တယ်လို့ဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနတန်သွဲမျိုးမှတာဝန်ရှိသူတဦးကအခုလိုပြောပါတယ်တခြားကျေရပြန်နိုင်အဲ့လိုလည်းမဟုတ်ပါဘူးကျွန်တော်တို့ကဒီနေ့မနေ့ကလည်းဆက်လို့ဟိုတယ်ကိုတဲဆိုကြတယ်မှာတဲနေတဲ့ဒီဘောကိုပိုင်သားနဲ့လာတဲ့အင်ဂျီကနဲ့လာတဲ့အဲ့တွေပြန်ရင်လို့ရှိရင်ကျွန်တော်တို့ကတရင်ပို့ပေးပါဆေးနဲ့တရင်ပို့ပါဆိုကျွန်တော်တို့တရင်ပို့ပြီးတော့ညှိနှိုင်းဆောင်ပေးနေပါတယ်ခင်ဗျာဟုတ်ကဲ့လားဒီနေ့ကလည်းစပြီးတော့ဒီကပြန်လည်းထွက်ပါစေပြုထားပါတယ်ခင်ဗျာဟုတ်ကဲ့လားတက်ဆိုင်ရာကျွန်တော်တို့ဒီတက်ဆိုင်ရာဌာနအားဖြင့်ကျွန်တော်တို့ကတက်ဆိုင်ရာဒီအုပ်ချုပ်ရေးဌာနကိုတရင်လို့ပြုလိုက်တာဒီလိုမျိုးနဲ့စီမံဆောင်နေတဲ့အခုစပြီးတော့ပြန်လှည့်ပေးပါပြီခင်ဗျာခွင့်ပြုပေးပါစားလဲလာလဲအဲ့ဒါတွေဒီလိုစပြီးတော့ပြန်လည်းပြုစုပြီးတော့ပြန်လည်းထွက်ပါစေပြုလိုက်ပါပြီခင်ဗျာဟုတ်ဘာလို့တလမ်းမပြုထားပါလဲအဲ့ရလည်းပြုတော့ဒီလိုစီစစ်ပြီးတော့လှည့်ပေးပြီးလှည့်ပေးပါပါခင်ဗျာဟုတ်ကဲ့မှန်ပါတယ်ဗျာဟိုတရားနေကျွန်တော်တို့ဒီကျဲစုရဲ့နေရာကိုမှန်ကန်တဲ့နာမည်ရှိအမည်ရင်းပေါ့မှတ်မှုနေနာမည်နေရာလိပ်စာတွေတော့ထွက်ပါမယ်ကားနံပါတ်ရေမောင်းနံပါတ်ဒီကားမင်းစားပြီးကားအရောင်လေအဲ့ဒါလေးကျွန်တော်တို့ဒီလာပြီးတော့တင်ပြအောင်ဆိုကျွန်တော်တို့ကဒီအဆွေအဆွေကြီးတွေပေါင်းစပ်ပြီးတော့ဒါခုနကြည့်ရအောင်လည်းပြစ်ပေးပါမယ်ခင်ဗျာဟုတ်ကဲ့ရခိုင်ပြည်နယ်ကနေပြည်မကိုပြန်ရမှာလဲကွားမြိုလန်းတလန်းကိုသာအသုံးပြုရမှာဖြစ်တယ်လို့ဆိုပါတယ်ရခိုင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့ထိတွေ့မှုတွေကြောင့်နိုဝင်ဘာ12ရက်ကရေလန်းချောင်းနဲ့ကုန်းလန်းချောင်းတို့ကိုပိတ်လိုက်တဲ့အတွက်ငပလီကမ်းခြေကိုလာရောက်တဲ့ခရီးသွားဧည့်သည်တွေပိတ်မိနေကအချို့ဧည့်သည်တွေကတော့လေရင်ဖြစ်နေရက်ကိုပြန်တဲ့သူတွေလည်းရှိတယ်လို့သိရပါတယ်ငပလီကမ်းခြေကိုလာရောက်တဲ့ခရီးသွားဧည့်သည်အများစုမှာပြည်ရင်းဧည့်သည်များဖြစ်ပြီးပြည်ပကလာရောက်လဲပတ်တဲ့ဧည့်သည်အနည်းငယ်သာရှိတယ်လို့သိရပါတယ်ရှင်